ဲ့အော်တိုဘာလ3ရက်နေ့ကအန်လီဂလက်ဆီအသင်းရဲ့တိုက်စစ်မှုဇလာတန်အီဘရာဟီမိုဗီရဲ့အသက်38နှစ်ပြည့်မွေးနေ့ဖြစ်ပါတယ်။မွေးနေ့ရောက်ပြီဆိုရင်မွေးနေ့ရှင်ကိုကိုချစ်တဲ့သူတွေကိုနဲ့ရင်းနှီးခင်မင်တဲ့သူတွေကလက်ဆောင်ပစ္စည်းပေးလေးရှိပါတယ်။ဘယ်သူမှမပေးရင်တော့မိဘဖြစ်သူနဲ့ဆွေမျိုးမိတ်တကင်ဟာတွေကပေးလေးရှိပါတယ်။ဇလာတန်အီဘရာဟီမိုဗီကတော့အဲ့လိုမဟုတ်ပါဘူး။သူ့မွေးနေ့မှာသူ့ကိုသူမွေးနေ့လက်ဆောင်ပြန်ပေးခဲ့တာဖြစ်ပါတယ်။ဒါတော်တော်လေးကိုကြောင်တောင်နိုင်တဲ့ကိစ္စတစ်ခုပါပဲ။ဒါပေမဲ့ဇလာတန်ကဇလာတန်ပါပဲ။ဇလာတန်ဟာသူ့ရဲ့စကားတွေကြောင့်နာမည်ကျော်သူတစ်ယောက်ဖြစ်ပြီးကွင်းတွင်ကွင်းပြင်ပမှာမထီမဲ့မြင်အရာတွေပြုလုပ်လေးရှိသူဖြစ်တာကြောင့်မီဒီယာတွေရဲ့အာရုံစိုက်ခြင်းကိုအမြဲတစေခံရလေးရှိသူဖြစ်ပါတယ်။အခုလဲဇလာတန်ဟာသူ့ရဲ့အသက်38နှစ်ပြည့်မွေးနေ့မှာသူ့ကိုယ်သူ Ferrari Gardasi လက်ဆောင်ပြန်ပေးခဲ့ပါတယ်။ Happy Birthday ပါဇလာတန်ရေ။ဇလာတန်အတွက်တော့ Ferrari နဲ့သူနဲ့ဟာခွဲခြားလို့မရတဲ့အမှတ်တရတွေရှိနေပါတယ်။ Major League Club မှာဇလာတန်ဟာသူ့ကိုယ်သူ Ferrari ကားနဲ့တင်စားပြီးကျွန်တော်က fake တွေဝန်းရံထားတဲ့ Ferrari ကားတစ်စီးပါလို့ပြောဆိုခဲ့ပူပါတယ်။ဇလာတန်ဟာ Barcelona အသင်းမှာကစားစဉ်တုန်းကလည်းမိဘဖြစ်သူ Guardiola ကို Ferrari ကားနဲ့ခိုင်နိုင်ပြီးပတ်ရဲ့ Barcelona အသင်းဟာ Ferrari ကားတစ်စီးပါပဲ။ဒါပေမဲ့သူဟာ Ferrari ကို fake လို့ပဲမောင်းနှင်နေတယ်လို့ပြောဆိုခဲ့ပူပါတယ်။ဇလာတန်ဟာသူ့ရဲ့မွေးနေ့မှာFerrari Monza SP2 ကိုဈေးနဲ့ငွေနဲ့ဝယ်ယူခဲ့ပါတယ်။ဒီကဘာလုံးမှာ499ယောက်ပဲပိုင်ဆိုင်တဲ့ဒီကားကိုဒေါ်လာ 1.6 သန်းနဲ့ဝယ်ယူခဲ့တာဖြစ်ပါတယ်။ Ferrari Monza SP2 ဟာတနအီကို180မိုင်နှုန်းရှိတဲ့ကားမျိုးစားဖြစ်ပါတယ်။ဇလာတန်ဟာသူ့ကိုယ်သူမွေးနေ့မှာလက်ဆောင်ပြန်ပေးရခြင်းရဲ့အကြောင်းပြချက်တွေလည်းရှိနေပါတယ်။အသက်38နှစ်အရွယ်ရှိပြီဖြစ်ပေမဲ့ဇလာတန်ရဲ့ခြေစွမ်းဟာကျဆင်းသွားခြင်းမရှိဘဲပုံစံကောင်းကိုဆက်လက်ထိန်းသိမ်းထားနိုင်ပါတယ်။သူဟာဒီရသည်မှာအန်လီဂလက်ဆီအသင်းအတွက်ဂိုး30အထိတွင်းယူထားနိုင်ပါတယ်။ကျွန်တော်ကိုကျွန်တော်အရန်ငယ်သေးတယ်လို့ခံစားရပါတယ်။ကျွန်တော်ဘက်ချမင်ဖော်တွန်ရုပ်ရှင်ဇာတ်ကားလိုပဲဘဲချင်းကြီးကြီးမဟောင်းသွားပါဘူး။ကျွန်တော်ကအသက်ကြီးပေမဲ့မပျက်စီးသေးပါဘူး။ဒါကြောင့်ကျွန်တော်ပြောချင်တာကတော့ကျွန်တော်ရဲ့အသက်အရွယ်နဲ့ပတ်သက်ပြီးဘာမှမစိုးရင်ကြပါနဲ့လို့ပြောဆိုခဲ့ပါတယ်။ဆူရင်သားဟာအသက်အရွယ်တစ်ခုရရှိလာပြီးဖြစ်ပေမဲ့လည်းအချက်လက်မှတ်တမ်းတွေအရသူဟာအကောင်းဆုံးတိုက်စစ်မှုတစ်ယောက်ဆိုတာသက်သေပြနေပါတယ်။ဒီဟာဒီမေဂျာလိမှာဇလာတန်တက်ဂိုးပိုမိုတွင်းယူထားသူဆိုလို့ကာလိုဗီလာတယောက်ပဲရှိပါတယ်မက်ကဆီကိုသားဟာဒီဟာဒီမှာလော့အင်ဂျယ်လိအသင်းအတွက်34ကိုတွင်းယူထားတာဖြစ်ပါတယ်ဇလာတန်ကိုကာလိုဗီလာနဲ့နှိုင်းယှဉ်မှုတွေပြုလုပ်လာကြပြီးသတင်းတောက်တွေကလည်းကာလိုဗီလာကမေဂျာလိရဲ့အကောင်းဆုံးကစားသမားလားလို့မေးမြန်းတဲ့ပေါ်ဇလာတန်ကလည်းသူ့ရဲ့ပုံစံအတိုင်းတုံ့ပြန်ခဲ့ပါတယ်သူအသက်ဘယ်လောက်ရှိပြီလဲ29နှစ်မဟုတ်ဘူးလားဒါဟာသူ့ဘဝရဲ့အကောင်းဆုံးအချိန်လို့ပြောလို့ရတယ်ဒါပေမဲ့သူလက်ရှိမေဂျာလိမှာပဲကစားနေတာမဟုတ်လားကျွန်တော်အသက်29နှစ်တုန်းကဗမာကစားနေလေတိလားဥရောပမှာပြဥရောပမှာဒါဟာသူနဲ့ကျွန်တော်ကြားကကြီးမားတဲ့ကွာခြားချက်တစ်ခုပါပဲဒါပေမဲ့ကျွန်တော်ကိုကျွန်တော်မေဂျာလိရဲ့အကောင်းဆုံးကစားသမားလို့ဘယ်တော့မှသတ်မှတ်မှာမဟုတ်ဘူးလို့ဇလာတန်ကပြောပါတယ်အသက်38နှစ်ရှိပြီဖြစ်ပေမဲ့ဇလာတန်စီမှာဘာမှပြောင်းလဲသွားတာမတွေ့ရပါဘူး Ferrari ကဟာဘယ်တော့မှ fake ကဖြစ်လာမှာမဟုတ်သလိုဇလာတန်ဟာလည်းဘယ်တော့မှပြောင်းလဲသွားမှာမဟုတ်ပါဘူး